ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့မကြည့်ပဲမနေနိုင်ဖြစ်သွားစေမယ့်ခင်လွန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မကြသေးမီချိန်ကမှခင်လွန်းဟာသူ့မရဲ့ Facebook အစီအစဉ်လေးမှာတကယ်လို့ရင်တကယ်ဖြစ်တယ်ကိုကတော့ဖြစ်မလားသိလို့ထပ်ကြိုးစားပါဦးမယ်ဆိုတဲ့ caption လေးနဲ့ဂျီဝိုင်းစောင့်နေတဲ့ပုံလေးတွေကိုတင်ပေးလာပါတယ် body ချစ်ချစ်လေးလေးနဲ့ခင်လွန်းတစ်ယောက်ကတော့လှပြီးလှနေတာပါကဲပရိသတ်တွေအတွက်ပြန်လေမြောက်ကိုပြလိုက်ပါတယ်နော်ရင်းမူပွဲကောက်ကြောင်းလာကိုပိုင်ဆိုင်ထားပြီးဆွေးဆောင်မှုရှိတဲ့မင်းသမီးလေးခင်လွန်းကိုတည်ကြမယ်ထင်ပါတယ်သူမဟာတသစ္စာအမှုပညာရှင်တယောက်ဖြစ်ပေမဲ့အချိန်တိုအတွင်းပြိသက်အားပေးမှုဝန်ရမှုရရှိထားတဲ့သူလေးပေါ့နော်ဒါအပြင်ခင်လွန်းဟာတရုတ်ဆောင်စီဖြိုးနဲ့လေကြည်နူးစရာကောင်းတဲ့ relation တစ်ခုကိုတည်ထောင်ထားကြတာပဲဖြစ်ပါတယ်နော်စီဖြိုးနဲ့ခင်လွန်းဟာလည်းလိုက်ပတ်မှုရှိပြီးချစ်သွားနောက်လည်းညီကလူပညာအလုပ်တွေကိုစူးစမ်းလုပ်ကန်နေတယ်လို့ကိုပိုင်စီးပွားရေးလုပ်ငန်းတွေလည်းလုပ်ကန်နေကြတာပဲဖြစ်ပါတယ်ဒါအပြင်သူမဟာဆွေးဆောင်မှုရှိတဲ့အမိုက်စာပုံရိပ်တွေနဲ့ TikTok ဗီဒီယိုတွေကိုမကြခဏဆိုသလိုပရိသတ်တွေအတွက်တင်ပေးလေးရှိသူလည်းဖြစ်ပါတယ်နော်ခင်လွန်းဟာခနာကိုအချိုးစားနဲ့ပတ်သက်ပြီးအမြဲလိုလို user လေးရှိတာကြောင့်သူမရဲ့ body အချိုးစားလေးရဆိုရင်လည်းမိန်းကလေးချင်းပါအားကြရတာအမှန်ပဲပေါ့နော်ချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်